ချင်နေရလေခင်သားလဲကြာပြီသူချစ်လဲချစ်တယ်ဟိုပြီးတော့သူတကယ်ဒီနေရာရောက်ဖို့ပေါ့နော်သူအများကြီးပိတ်ဆက်ရတယ်အများကြီးစူးစမ်းရတယ်ပေါ့နော်ကိုကသူနဲ့ရင်ထိလာတဲ့ခြားတော့သူကိုကဟိုလဲတိလာတယ်သူရဲ့စူးစမ်းအထုံမှုသူရဲ့ယက်တိမှုကိုလဲလေးစားတယ်ပေါ့နော်အားကြောင့်ပါဒီအပိုင်းချတော့သူကပို့ပြီးတော့ကျွမ်းကျင်ပါတယ်ကိုသချင်းဆိုတဲ့အပိုင်းအရောဒါသူရဲ့ professional ဖြစ်နေရအောင်ဆိုသူကပို့ပြီးတော့ကျွမ်းကျင်တယ်ကိုကကြတော့တိတ်ပြီးတော့ဟိုအများကြီးတော့မပေးတတ်ဘူးဒါပေမဲ့သူရဲ့စုပုံစုံဟောင်းလည်းကြိုက်တယ်သူ့အတန်ကိုလည်းကြိုက်တယ်ဆိုတော့ဟိုကိုကတော့သူ့ရဲ့ပြိတ္တနေနေပါတော့သူ့ရဲ့ပြိတ္တပါပဲအကိုဖိုးကတခြင်းကိုတော့အသူတခြင်းတွင်းတဲ့ချိန်တော့ကိုလိုက်ပြီးတော့အားပေးဖြစ်တာပါတော့အမူလေးပါထဲဖို့အဲ့ဒါမျိုးလေးတော့ပြောဖြစ်တယ်ဟုတ်သူကတိတ်ပြီးပြောစရာမလိုပါဘူးသူ့ရဲ့အတန်ကာလာရောနောက်သူ့ရဲ့စုပုံစုံနီးပါတော့နောက်မူးထဲတာလည်းသူတခြင်းဒီတချင်းမမူတီးပြီးတော့သူ့ရဲ့ mood ကိုသူပြောင်းတတ်တယ်သူဆိုဟန်တွေပြောင်းတတ်တယ်ဆိုတော့ perfect ဖြစ်ပါတယ်ကိုကတော့သိပြီးပြောစရာမရှိဘူးဟုတ်အဲသူ့ပြောတာတော့ဟိုကိုဒီလဲဒါကိုအမှုပြလောကမှာအများကြီးဖြတ်တန်းပြီးတော့ရက်တီလာတာပေါ့နော်ဆိုတော့ဟိုအများကြီးတော့မပြောဘူးသူ့ပြောတာဟိုဒါငါဘဝအကြောင်းကိုလို့ဟိုကိုရဲ့ fan တယောက်အနေနဲ့သူအများကြီးသိရဆိုတော့ငါဘဝအကြောင်းကိုလို့နေအများကြီးသိရလို့ငါဘလို့ဖြတ်တန်းလာဆိုတာသိရလို့ငါဘလို့ဒီအနေထားရောက်ငါဘလို့ဖြတ်တန်းရလဲဆိုတာသိရလို့အဲ့တော့ဘာမှအားညက်စရာမလိုဘူးလို့ငါဒီနေရာရောက်နိုင်ခဲ့တယ်လို့နင်လည်းရောက်နိုင်ရမှာပေါ့နော်အဲ့လိုမျိုးတော့ပြောတာတွေတော့ရှိရဟိုအဓိကတော့ဟိုဒီလိုမျိုးကိုကကိုလန်းကိုဖောက်ပြီးရရက်တီကိုစူးစားရလို့အတွက်ကိုကလည်းအရှိန်နေဟိုရက်တီပေးနိုင်ရမှာပေါ့နော်အဲ့လိုသူအားပေးဖြစ်တယ်ပေါ့ဟုတ်စိတ်တမကြဘူးပေါ့နော်ဟုတ်ဒီညမှာ iron ပြိုင်လုံးကတော့တောက်လျှောက်ပွဲတိုင်းကိုတော့မသွားနိုင်ကြိုးစားတယ်ဟိုသွားတယ်ပြီးတော့အဲ့မှာအားရမှုအမရမှုပေါ့နော်အဲ့ဒါတွေလည်းပြောဖြစ်တယ်ပြီးတော့စိတ်တပေါ့စိတ်တမကြဘူးပေါ့နော်ဟိုဒီစူရရမရဘူးဆိုတာထက်ကိုယ့်ရဲ့အရေးချင်းကိုချပြနိုင်ဖို့လိုတယ်ပေါ့နော်ဒါမျိုးတွေပြောဖြစ်တယ်စိတ်တပိုင်းဆိုင်ရပေါ့နော်အဲ့လိုမျိုးတွေပြောဖြစ်ပါတယ်ဟုတ်ကြာပြီပေါ့2015မှာစတွေ့တယ်2015မှာကြာတော့ရေဘေးအတွက်အဲ့မှအလူတွေခံတော့ကိုယ့်ရဲ့ fan အနေနဲ့သူရောက်လာတာပေါ့เนาะအဲ့မှာတော့ဒီတိုင်းပဲတွေ့ဖြစ်တယ်နောက်ကြာတော့အငယ်လေးမွေးပြီးတော့ဆို2016လောက်ဖြစ်မဲ့ထင်တယ်16အဲ့မှာကြာတော့သူကယောဂတင်မယ်ဆိုတော့သူကယောဂဆရာမပေါ့เนาะအဲ့မှာကြာတော့ယောဂဆရာမဆိုတော့ကိုယောဂ trainer ပေါ့ဆရာမပေါ့အဲ့ဒီကနေကြာတော့ဒါပို့ပြီးတော့ရင်းနှီးလာတယ်ပို့ပြီးတော့ခင်မင်လာတယ်နော်ခုနပြောလို့ပေါ့နော်သူနဲ့ရင်းနှီးလာတဲ့အခါမှာသူ့ရဲ့စူးစမ်းအားထုတ်မှုသူ့ရဲ့ယက်တိမှုတွေကိုလေးစားတာတွေလည်းပါတယ်နော်ချစ်တယ်ပေါ့နော်သူစိတ်ထားလေးလေးဖြူတယ်အဲ့လိုမျိုးဆိုကိုယ်နဲ့လည်းဟိုအဆင်ပြေရပေါ့နော်ဟိုတယောက်နဲ့တယောက်လည်းဒါမေတ္တာတော့အသွားပြန်ရှိရပေါ့လေဆိုတော့နှစ်ယောက်ကအရင်ချစ်သွားကြတယ်ပေါ့ဆိုတော့ဟိုကိုယ်လည်းဝန်းရံတယ်ကိုကလည်းသူဝန်းရံတယ်ပြီးတော့ကိုကလည်းသူ့ရဲ့ fan ပေါ့နော်အဲ့လိုမျိုးဖြစ်သွားတာပေါ့ဟုတ်နောက်ဆုံးသွားတာလဲကောင်းပါတယ်ဗျဆိုတော့ဒါ virus တွေဟိုစိုးရိမ်ရတဲ့အနေထားပေါ့နော်ဆိုတော့ဒါဟိုဒီအကုန်လုံးရဲ့ကျန်းမာရေးအတွက်ဆိုတော့ကောင်းပါတယ်ဟုတ်ဟုတ်ရှိပါတယ်ဟိုတမန်တော်ကကားရိုက်ဆိုရင်ဒီ academy တွေရက်တွေခြံထားတာပေါ့နော်မတက်မနေရဆိုတော့ဟိုဟာရက်တွေခြံထားရရှိရအခုအဲ့ဒီရက်တွေကိုကားရိုက်ပြန်ပေးပြီးတော့ဒီ academy ပွဲကဘယ်နည်းဖြစ်မလဲလည်းမသိသေးဘူးဆိုတော့ပြန်တော့ညှိရမှာပေါ့နော်ဟုတ်အချမ်းတော်ပွဲရှင်မလားသိဘူးလားဟုတ်ဒါမြန်မာရိုးရတချင်ပွဲလေးရောက်တော့မယ်ပေါ့နော်ဒီချိန်မှာရုံးပိတ်တာလည်းဟုတ်တယ်နောက်ဒါကိုမြန်မာရိုးရပွဲတစ်ခုနေနဲ့ပျော်ရွှင်စေအရန်ကောင်းတဲ့ပွဲလေးပါအဲ့မှာအလုံးလဲချမ်းချမ်းမာမာနဲ့ဘေးရန်တွေကင်းစွာနဲ့ပျော်ရွှင်စွာဖြတ်သန်းနိုင်ကြပါစေလို့ဆုတောင်းပေးပါတယ်